ဒီနေ့ကဘာပေါ်မှာတီဗီယောဂါဟာနေ့စဉ်လူကြီးရဲ့7.5တန်းလောက်ယောဂါဖြစ်ပွားပြီးတော့7.4တန်းလောက်သိဆုံးနေကြပါတယ်။တီဗီယောဂါကြောင့်မိသားစုကျန်းမာရေးပညာရေးစီးပွားရေးနဲ့လူမှုရေးတွေကိုပါထိခိုက်ရောကပဲတက်သိဆုံးတဲ့အထိဖြစ်နိုင်ပါတယ်။ဒါပေမဲ့ကို့မှာတီဗီယောဂါဖြစ်ပြီးဆိုတိုင်းချက်စရာမလိုပါဘူး။စိတ်ကူးတမှုကာလပြီးဆုံးတဲ့အထိနေ့စဉ်မှန်မှန်စိတ်တောက်သွားမယ်ဆိုလို့ရှိရင်အမှန်တကယ်ယောဂါပြောင်းနိုင်မှာဖြစ်ပါတယ်။ကျမ်းမာရေးဌာနတိုင်းမှာတလေးစစ်စေးနိုင်ပြီးတော့တီဗီယောဂါပျောက်ကင်းတဲ့အထိအခမဲ့ယောဂါရှာဖွေကုသပေးနေပါတယ်။ဒါကြောင့်ချောင်းဆိုးနေတာနှစ်ပတ်ကျော်နေပြီဆိုတာနဲ့နှီးစက်ရကျမ်းမာရေးဌာနနဲ့ပြည်သူစီရင်တွေကိုသွားပြီးတလေးစစ်စေးပါ။ကို့ပါဝင်ချင်မှရှိတဲ့ချောင်းဆိုးနေသူတွေကိုလည်းတလေးစစ်စေးပြအောင်စီရင်တိုက်တွန်းကူညီဆောင်ရွက်ပေးပါ။တီဗီယောဂါဖြစ်ပွားနေတဲ့သူတွေကိုလည်းကုသမှုကာလပြီးဆုံးတဲ့အထိစိတ်ကူးစားမှုခံယူကြဖို့အတွက်ဒီလိုလိုအားလုံးကဘာလို့ကိုယ်စာရေးပြချင်တာလဲ တိုက်တွန်းလို့ဆိုလိုက်ပါတယ်